မင်္ဂလာပါဗျာကျွန်တော်ဒီနေ့ဗာလေးပြောမလဲဆိုလို့ရှိရင်ကျွန်တော်ဒီ Fruity မှာပါလာတဲ့ picture ပေါ့နော် autotune plugin လေးအကြောင်းကိုကျွန်တော်တို့ပြောပြမယ် Okay အဲ့တော့ကျွန်တော်တို့ပြောကြည့်မယ်ကျွန်တော်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာလောလောဆယ်ဒီဟာလေးကိုကျွန်တော်ရေးပြပါဒီမှာကတော့ဒီမှာကြည့်ရနော် minimum hazard စီရှိမယ်နော်အဲ့ကောင်လေးကတော့လောလောဆယ်ထားလိုက်တော့ကျွန်တော်မပြောတော့ဘူးဒီမှာအဓိကကျွန်တော်သုံးရမယ့်ဟာဒီမှာနော် major minor နော်ဒီမှာကျွန်တော်တို့ရဲ့ bar scale တွေသုံးပါတယ်ဆိုတာရှိမယ်ပြီးပါလို့ရှိရင်ဒီမှာကျွန်တော်တို့ key bar key တွေလည်းဆိုတာရှိမယ်အဲ့ဒီမှာတော့ဒါဒီမှာနော် hazard စီရှိမယ်ဒါလည်း reference hazard ပေါ့နော် reference လောက်တာလေးရှိမယ်နော်အဲ့ဟာလေးကလောလောဆယ်ထားလိုက်တော့မပြောတော့ဘူးကျွန်တော်ဒီနှစ်ခုကိုပဲကျွန်တော်ပြောမယ်ဒီနှစ်ခုကတော့ဗာလဲဆိုလို့ရှိရင်သူကဥပမာကျွန်တော်တခြင်းလေးကိုကျွန်တော်အခု vocal လေးကိုကျွန်တော်ပြန်ဖွင့်လိုက်မယ်ဒီလိုနဲ့ကသေးသေးမပြောလိုက်ပါနဲ့နော်အဲ့ကောင်လေးကို okay အဲ့ကောင်လေးကကျွန်တော်တကယ်တော့ C sharp key ကအခုကျွန်တော် C sharp ဆိုတဲ့အတွက်ကြောင့် C sharp major ဖြစ်တဲ့ကြောင့်ဒီမှာ major minor ဆို major ရွေးလိုက်မယ်နော်ဒီမှာ C sharp ရွေးတယ် C sharp ကိုရွေးလိုက်မယ်ရွေးပြီးရင်ဖွင့်မယ်ဖွင့်မယ်ဆိုလို့ရှိရင်ဒီဘက်မှာဘေးမှာကြည့်လိုက်လို့ရှိရင်ဒီမှာ link နေတာလေးရှိရမှိန်နေတာလေးရှိရနော်သူက link နေတဲ့ဟာလေးတွေရဲ့ notes ထဲကိုပဲသူကဝင်အောင်လုပ်ပေးမှာနော် auto လုပ်ပေးမှာဥပမာကျွန်တော်ဆိုတဲ့ melody ကဒီလိုနေမဲ့ထားပြဒီလိုနင်းကဒီရောက်သွားတယ်ဆိုရင်သူကအနည်းဆုံးနေရာမှာရှိတယ်စီမီတုံးကိုပြန်ရွှေ့ပေးလိုက်မယ်ဥပမာဒီနားလောက်မှာပေါ့နော်ကျွန်တော်နင်းကဒီနားလောက်ရောက်နေတယ်ဒီနားလောက်မှာစီနဲ့ကန့်တယ်ဆို C sharp ကိုသူရွှေ့ပေးလိုက်မယ်နော် D sharp ဖြစ်ပြီးဘယ်ကျွန်တော်ရဲ့ဆိုတဲ့ note တွေအကုန်လုံးကအခုလင်းနေတဲ့နေရာကိုပဲသူကလင်းနေတဲ့ဒီ note တွေကိုပဲရအောင်လုပ်ပေးမှာနော်အဲ့တော့ D မှာလည်းမရှိဘူး E မှာလည်းမရှိဘူး G မှာလည်းမရှိဘူး A မှာလည်းမရှိဘူး B မှာလည်းမရှိဘူးနော်အဲ့လိုမျိုးသွားမှာတကယ်လောလောဆယ်ကျွန်တော်မြင်သာအောင် sharp တွေ flat တွေနဲ့ရှုပ်နေမှာဆိုကြောင်းနော် C major scale ပဲပြမယ်နော်အဲ့တော့ခုနကကျွန်တော်ပြောသလိုပဲပေါ့နော်ဒါလင်းနေတဲ့ note လင်းနေတဲ့ဒီ CD EFG AB note စီကိုပဲကျွန်တော်ရဲ့ဆိုတဲ့ဟာတွေအကုန်လုံးကအဲ့ထဲကိုပဲဝင်သွားအောင်လုပ်ပေးမှာပါเนาะ C sharp မှာပဲရောက်သွားလဲကျွန်တော် melody က C sharp ရောက်သွားလဲ C ကိုသွားရင်သွားမယ် D ကိုသွားမယ်အနည်းဆုံးနေရာတစ်ခုကိုသွားမှာပေါ့เนาะဒီဟာလေးကအနီလေးအတန်းလေးကအပေါ် input page လေးဖြစ်တယ် input page ကကျွန်တော်ဆိုတဲ့ notes ပေါ့ခုနကမှကျွန်တော်ဆိုတဲ့ဒီလိုနဲ့ကသေးသေးမပြောလိုက်ပါနဲ့အဲ့ဒါရှိတယ်နော်တန်ဖို့မရှိပါမဲ့ C မှာရောက်နေတယ်နော် C sharp ပြောင်းနေတယ်အဲဒီကောင်လေးအဲ့ဟာလေးကိုပြတာပေါ့နော်ဒီလိုနဲ့ကသေးသေးမပြောလိုက်ပါနဲ့တန်ဖို့မရှိပါမဲ့နော်နောက်ဆုံးဟာဆိုမဲဆိုတဲ့နေရာမှာဆို C sharp မှာရှိတယ်ဗျ input page အဲ့တော့ C sharp မှာရှိတဲ့ဟာကိုကျွန်တော်တို့ကဒီ output page ကြတော့နော် C နဲ့ D နှစ်ခုတည်းကနေတစ်ခုခုကိုသူနော်ကျုံပြန်လုပ်ပေးနေရပေါ့နော်အဲ့လိုမျိုးလေးငါကိုင်းထားတယ်နော်အဲ့လိုမျိုးဒါ output input ကိုပြ okay ဒါကတော့ကိုယ့်ဘက်နေကိုဒါ तू က auto ပေါ့နော် major scale C major ဘာညာလုပ်ရအဲ့လိုမှမဟုတ်ဘူးကိုကြိုက်တယ်လို့လည်းလုပ်လို့ရတယ်ကိုကြိုက်တယ်လို့အပိတ်ဖွင့်လဲကျွန်တော်တို့ဒီမှာလုပ်လို့ရမယ်ကိုကဒီဟာတွေကိုသုံးကြအခု link နေဆိုဒါကျွန်တော်တို့နော်ဒီ sharp တွေရော flat တွေရောပါတယ်ဟောပဲကျွန်တော်တို့ကအကုန်လုံးပေါ့ဗျာအကုန်လုံးပေါ့နော်ဒီ note တွေအကုန်လုံးကိုကျွန်တော်တို့လိုချင်တယ်ပေါ့အဲ့လိုမဟုတ်ဘူးကျွန်တော်တို့မလိုချင်တဲ့ note တွေကိုကျွန်တော်ကလိုမျိုးဖယ်ပြလို့ရတယ်နော်အဲ့တော့ကျွန်တော်သိတာပါအောင်ကျွန်တော်ဒီမှာအကုန်လုံးကိုကျွန်တော်ဖယ်ပြီးတော့ C မှာပဲထားပြမယ်နော်ပြန်ဖွင့်ပြမယ်အဲ့ဆိုရင်ကျွန်တော်ဆိုတဲ့ဟာတွေက C ပဲ D ပဲရောက် E ပဲရောက် F ပဲရောက် G ပဲရောက်အကုန်လုံးနောက်ဆုံး result ကတော့ဒီ output page ကတော့ C မှာပဲတန်းနေလိုက်မယ်ဒီလိုနဲ့ကတဲ့မပြောလိုက်ပါနဲ့အပေါ် input page F ပဲရောက် D ပဲရောက်C မှာပဲ output page ရှိနေမယ်နော်အဲ့ဒါကိုကြိုက်သလိုကျွန်တော်တို့ဒီမှာ melody မှာပါတဲ့ဟာလေးတွေကိုကြိုက်သလိုအပိတ်ဖွင့်ကျွန်တော်တို့လုပ်ပေးလို့ရမယ် okay ဒါပဲဒီအောက်က enable bypass ကတော့ဒါတော့တော်တော်များများသိမှာပါနော် bypass ဆိုလို့ရှိရင်ဒီကောင်နှိပ်လိုက်လို့ရှိရင်ကျွန်တော် auto tune ကဘာမှအလုံးမလုပ်တော့ဘူးပေါ့နော်ဒီလိုနဲ့ကသေးသေးမပြောလိုက်ပါနဲ့တန်ဖို့မရှိပါမဲ့နော်ဘာမှလုံးမလို့တော့ကျွန်တော်ဒီ note key တွေအကုန်လုံးကျွန်တော်ပိတ်ထားလိုက်တာနော်ဒီခလုတ်တွေဒီຢာတွေအကုန်လုံးကျွန်တော်ပိတ်ထားလိုက်တာ okay enable တော့မှပွင့်မယ် okay ဒီမှာတစ်ခုချင်းစီကျွန်တော် enable bypass ကျွန်တော်လုပ်လို့ရတယ်ဒီကောင်ကိုကျွန်တော်တို့ပိတ်ထားလို့ရတယ်အခုမှကျွန်တော်ဒီကောင်လေးကိုကျွန်တော်အခုမှိန်တဲ့ဟာတွေကျွန်တော်ပိတ်ပြလိုက်မယ်ဘာထူးခြားသွားလဲဆိုလို့ရှိရင်ဒီကောင်လေးအကုန်လုံးဥမာကျွန်တော်ကောင်ကကျွန်တော် notes က input က C sharp မှာရောက်နေတယ်ဆိုရင်လည်း तू က C လည်းမပြောင်းဘူး output က C လည်းမပြောင်းဘူး D လည်းမပြောင်းဘူး C sharp မှာနေမှာဘာဖြစ်လို့ဒီကောင်ကိုကျွန်တော်ပိတ်ထားလို့နော်ပြန်ပြမယ်တက်လားနော်တကယ်လို့ဒီကောင်ကိုကျွန်တော်တို့ဖွင့်ထားလိုက်တယ်ဆိုလို့ရှိရင်ခုနကဟန်ဆိုတဲ့နေရာကိုပြန်ပြီးတော့နည်းနည်းလေးပြန်ပြမယ်ဖွင့်ထားလိုက်မယ်ဆိုလို့ရှိရင်နော်
ဒီစီနဲ့ဒီနှစ်ခုတည်းတစ်ခုကိုသူသားပေးတယ်တန်ဖို့မရှိပဲမဲမဲဒီကောင်ကကျွန်တော်ပိတ်ထားတယ်ဆိုရင်သူကဒီကောင်အလုံးမလုပ်တော့ဘူးဗျာနော်အဲ့လိုမျိုးပေါ့ okay အဲ့တော့ဒီကျွန်တော်ဖွင့်ထားလိုက်မယ်ပြီးသွားရင်ဒီကောင် speak ကတော့ဗာလဲဆိုလို့ရှိရင် speak ကိုကျွန်တော်တိတိတသားဖြစ်အောင်ပြမယ်ဆိုကျွန်တော် C တစ်ခုလည်းပြမယ်သူကဘယ်လောက်မြန်ကျွန်တော်က page ကို correct လုပ်မှာလဲပေါ့နော်ဒါတော့ကျွန်တော်နားဟိုဖြစ်အောင်လို့ပြောလိုက်တာပေါ့နော်ဒီ region speech ပေါ့နော် speech ကဘယ်လောက်မြန်လုပ်မှာလဲဆိုရင်ဟာကိုကျွန်တော်ပြောချင်တဲ့ဟာကဒီမှာ F ကနေပြီးတော့ C# ကိုဘယ်လောက်အမြန်ဆုံးနဲ့သွားမှာလဲအခုကျွန်တော်ပြန်ဖွင့်ပြမယ်highlight လုပ်တာပါ select လုပ်တာပါဒီလိုနဲ့ကတဲ့မပြောလိုက်ပါနဲ့နော်ချက်ချင်းပြောင်းတယ်ဗျာဥပမာကျွန်တော် slow လုပ်ပြလိုက်မယ် slow လုပ်ပြရင် तू ကဖြည်းဖြည်းချင်းစီမှာသွားမယ်ဒီကျွန်တော်တို့ဒီ C# ဥပမာကျွန်တော်ဆိုရဟာ F ရောက်နေဆိုလို့ရှိရင်ဒီ C ကိုဖြည်းဖြည်းလေးသွားမယ်ဟိုကောင် fast လုပ်ထားလို့ရှိရင်အဲ့ဒါ ဆိုပြန်မယ်အဲ့တော့မြန်သွားတဲ့အတွက်ကြောင့် autotune effect အတန်ပို့ပြီးတော့ပေါ်လာမယ်လုံးဝ autotune effect အတန်ပေါ်ခြင်းเนาะ fast မှာထားမယ်ဟုတ်လားเนาะအဲ့လိုလုပ်လို့ရမယ်ဒီကောင်ဆိုပြန်တန်ဖို့မရှိပဲမဲဖြည်းဖြည်းချင်းစီသူကသွားတာနော်ဖွင့်ကြည့်မယ်ပြန်ပြီးဒါရီကောင်အားလုံးအသွေးချွေတွေပဲနော်ဘယ်လိုဘာမှမသိတာဖြည်းဖြည်းချင်းစီသူကဒီခုမှဘဲနေရမှာအသွေးချွေတွေပဲနော် F မှာရှိရ F ကနေပြီးတော့ဒီ C ရောက်ဖို့တော့သူဖြည်းဖြည်းချင်းစီပဲသွားတာအဲ့ကဘဲထားတယ်နော် fast လုပ်လိုက်လို့ရှိရင်ဘရာလို့အရန်မြန်ပါတယ် autotune အတန်အရန်ပေါက်သွားတာပေါ့နော် autotune တန်လေးပေါက်သွားပြန်ပြမယ်ဒီလိုနော်ဒီမှာဒီသူ့ရဲ့ page များလေးအောက်ပေါ်များလေးကိုပြန်ရဒါတော့ကိုလိုသလိုချိန်မယ်เนาะတော်တော်များတော့ autotune effect တန်ပေါက်ကျင်တော့ fast မှာထားတယ်ပေါ့ဗျာတော်တော်များတော့ medium လောက်မှာကျွန်တော်တို့ထားပြီးလောက်ကြတယ်ငါတို့ဒါက fine tune ကတော့ဗာလဲဆိုလို့ရှိရင်သူက100ရှိတယ် plus 100ဗာလဲ minus 100ရှိတယ်နော် plus 100 minus 100ရှိတယ်အဲ့ကောင်ဗာလဲဆိုလို့ရှိရင် the 1 cm တုံးဗျာကျွန်တော်အမြဲတမ်းပြောတဲ့ sense ပေါ့နော်100 sense ပြတယ်နော်1 cm တုံးမှာဆိုလို့ရှိရင်100 cent ရှိတယ်အဲ့တော့အဲ့ဟာလေးကိုကျွန်တော်တို့ကိုလိုသလို menu ရကျွန်တော်တို့ June စီကျွန်တော်တို့နည်းနည်းလုပ်လို့ရတယ် semi tone အနေနဲ့ပေါ့နော်20 cent စီပြောင်းမလား minus 20ပြောင်းမလားဒီကောင်ဆိုရင်တော့1 semi tone ရောက်သွားလိုက်ဒီလိုနဲ့ကတဲ့မပြောလိုက်ပါနဲ့တန်ဖို့မရှိပဲမဲအဲ့တော့1 semi tone လေးမြင့်သွားလိုက်မယ်မသွေးချွေတွေပဲနားကောင်းဆိုရင်ဒါနားတော့မသွေးချွေတွေပဲနော်တည်တာတယ်နော်โอเคအဲ့ပြီးသွားလို့ရှိရင်နောက်3လို့ဒါတော့အဆင်ပြေလို့3ပါဗျာ3နောက်တစ်ခုကရှိတယ်ဒီအောက်က cloud လေးအကြောင်းပြောပါနောက်ဒီဟာလေးကတော့ဗာလဲဆိုရင်သူကကျွန်တော်တို့ရဲ့ MIDI ကျွန်တော်တို့ notes အတိုင်းကိုလည်းကျွန်တော်တို့လိုက်ပြီးတော့ရေးလို့ရတယ်ဗျာပြောချင်တဲ့ဟာကဗာလဲဆိုလို့ရှိရင်ကျွန်တော်ဘယ်လောက်ရှိပါလဲ9မိနစ်တော့ရှိပါပြီโอเคကျွန်တော်ဒီကောင်လေးနည်းနည်းမြင်မြင်လေးထပ်ပြောလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာနော် live လည်းရတာပေါ့ဗျာထားလိုက်တော့ live တော့ကျွန်တော်မပြောတော့ဥပမာကျွန်တော်ကmedia out where is media out ရောင်ကြားပါတယ်သူက media ကဘယ်ရောက် m နားလေးမှာ media လေးခေါ်လိုက်မယ် media မှာကျွန်တော်က note လေးတစ်ခုခုကျွန်တော်ရေးလိုက်မယ်နော်ကျွန်တော် C major arpeggio လေးပဲကျွန်တော်ရေးလိုက်မယ်နော်အဲ့ကောင်လေးတွေကိုကျွန်တော် copy ကူးပြီးပညာလုပ်လိုက်နော်ပြီးသွားရင်ကျွန်တော်ဒီမှာစီထားလိုက်မယ်ဗျာ okay အဲ့တော့ MIDI အောက်မှာကျွန်တော်ရေးတဲ့အတန်ကတုံးတန်တိုင်းက MIDI ဆိုအတန်မှာပါဘူးပေါ့နော် MIDI အောက်မှာကျွန်တော် pop လေးတခုရွေးပေးလိုက်မယ် pop 1လို့ကျွန်တော်ရွေးလိုက်မယ် okay ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီမှာ MIDI ကိုနှိပ်လိုက်မယ် MIDI မှာဒီမှာအောက်မှာ input port number ပါလာလိုက်မယ်0မဟုတ်ဘူး1ဆိုတော့1ကိုကျွန်တော်ရွှေ့ပေးလိုက်မယ် okay တကယ်လို့ကိုက live သုံးကျင်တယ်ဆိုလို့ရှိရင် live ပါဆိုလို့ရှိရင်ဒီ MIDI setting ရဲ့နော် MIDI setting ကိုသုံးတဲ့ MIDI controller ရဲ့ဒီ pop အတိုင်းပေါ့နော်ကို click မဲ့ MIDI controller ရဲ့ pop အတိုင်းအဲ့မှာသွားပြီးတော့ကျွန်တော်ဒီမှာနော်ရွှေ့ပေးရမယ် okay အဲ့ဒါဆိုကျွန်တော်ဖွင့်ကြည့်အောင်ကျွန်တော်ဒီမှာ C ဒီမှာဆို CEG ကို arpeggio ရေးထားတယ်အဲ့တော့အဲ့ notes အတိုင်းပဲဒီကောင်ကဒီမှာကျွန်တော်တို့ကဘာမှ
control လုပ်လို့မရတော့ဒီမှာကျွန်တော်တို့ရွေးစရာမလိုတော့ဘဲနဲ့ကျွန်တော်ဒီမှာကျွန်တော်တို့ဒီ piano တို့ MIDI မှာပေးတဲ့ note စီပဲဥပမာ C နဲ့ E နဲ့ G နဲ့ C E G ပဲကျွန်တော်တို့သူအကောင်အဲ့တဲကိုပဲဝင်အောင်လို့ကျွန်တော် forget ကိုသူလုပ်ပေးလိုက်မယ် okay ဖွင့်ကြည့်အောင် Darling go along let the children နော်အနောက်ကအဲ့အတန်လေးဆိုပိုတိတာရနော်အပတ်ကြီးကိုလေးဖြစ်နေဟဲ forget နဲ့တော့အပတ်ကြီးကိုလေးပါအဲ့လိုမျိုးလုပ်လို့ရတယ်နော် let the children အဲ့လိုမျိုးကလီလို့ရတာတော့ကိုယ့်ဘက်နေကိုကြိုက်တယ်လို့เนาะဒီကတော့မှ melody အတိုင်းပဲ melody တိုင်းပဲတစ်လုံးချင်းစီကျွန်တော်တို့ရိုက်လိုက်ရေးလို့ရ okay နောက်တစ်ခုကကျ octave ကဘာလဲဆိုအခုကျွန်တော်ပြမယ်ဒီကောင်းကိုကျွန်တော်က C4 မှာရေးထားတယ်เนาะ C4 ကနေပြီးတော့ C3 ပြောင်းပြမယ်ဒီတိုင်းပဲဒီခုနကအတန်တိုင်းပဲထွက်တယ် let the children octave အနေနဲ့မချိန်ပါဘူး C5 သွားလဲ let the children နော်အဲ့လိုမချိန်ပါဘူးအဲ့တော့ကိုလှုပ်ချင်တဲ့ octave အတိုင်းကိုသူကရွှေ့ချင်းချင်တယ်ဆိုဒီမှာ octave ကိုပါဖွင့်ပေးတာ octave ဖွင့်ထားလိုက်လို့ရှိရင်ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်နားထောင်ကြည့်အောင် let the children နော်C4 ကနေသွားလဲအမ C3 လောက်ကိုကျွန်တော်ရွှေ့ပြမယ် let the children C2 the children နော်အဲ့လိုမျိုးလေးကျွန်တော်ကကိုရဲ့ဒီ octave ကိုပါကစားခြင်းနေဆိုရင်ဒီမှာ octave ကိုဖွင့်ပေးတာမယ်နော် harmonize ဆိုတာတော့ဗါလဲဆိုတော့ဒီကောင်က harmonize ဆိုတာတော့ harmonize ဆိုဗျာဥပမာဒီမှာဆိုလို့ရှိရင်အခုဒီဟာပဲကျွန်တော်ဖွင့်ထားတယ်ဆိုလို့ရှိရင်ကျွန်တော်ကဒီမှာDarling go along let the children ကျွန်တော်ကဖွင့်ထားလိုက်တယ်ဆိုတဲ့ဟာကိုပဲသူကပြတာကျွန်တော်ပြောချင်တယ်သလားနော်ဒီမှာ3ခု CEG ကိုကျွန်တော်ကဟိုဘက်ဒီဘက်မှာကျွန်တော်ရေးထားလိုက်တယ်နော် CEG ကိုကျွန်တော်ရေးထားလိုက်တယ်ဆိုတော့ဒီ C နဲ့ E နဲ့ G နဲ့ဂျားထဲမှာရှိတဲ့အဲ့ C နဲ့ E နဲ့ G နဲ့အတန်တွေကိုပဲကျွန်တော် vocal ကိုပြောင်းအောင်လုပ်ပေးမှာနော်အဲ့ဒီ chord ကြီးတစ်ခုအနေနဲ့ harmony နဲ့နှစ်ခုတွေတွဲပြီးသုံးချင်တယ်ဆိုလို့ကျွန်တော်ဒီမှာ harmony လုပ်ရအောင်ကျွန်တော်ပြန်ဖွင့်ပြမယ် harmonizement နှိပ်ပဲနဲ့ Darling go along let the children CG လင်းနေအဲ့တဲကိုပဲကျွန်တော်တို့ကဒီ auto tune ကိုဒီမှာကျွန်တော်တို့အပိတ်အဖွင့်လုပ်သလိုပဲပေါ့နော်ဒီမှာ CG ကိုပဲသုံးမယ်ဆိုတဲ့ဟာမျိုးကိုသူကလုပ်ပေးထားတာနော် CG အနေနဲ့ output ကိုသုံးချင်တယ်ဆိုတဲ့ဟာမျိုးတကယ်တော့ဒီကောင် harmonize မှာထိပ်နှိပ်ပေးလိုက်မယ်ဆိုလို့ရှိရင်တော့ဒီကောင်ကဘယ်လိုပြောမလဲဥပမာ CEG C cock ဆိုရင်ကျွန်တော် vocal လဲ cock တိုင် cock ဖြစ်သွားမယ်ကွာ harmony စီပါလာမှာပေါ့ပြောချင်တယ်ဟာဖွင့်ကြည့်အောင် Darling go along let the children ကိုကြိုက်တဲ့ harmony ဆိုမယ်ဒီကောင်လေး panning တွေခွဲလို့ရမယ် harmony မှာကျွန်တော်တို့က left right တွေ panning တွေကျွန်တော်ကြိုက်တယ်လို့ပေးလို့ရမယ်နော် Darling go along let the children ဒီမှာတော့၄ခုထိရတယ်ဥပမာကျွန်တော် C7 လေးကျွန်တော်ပြန်ကင်ပြမယ်အဲဒါ C7 ဖြစ်သွားမယ်ဖွင့်ကြည့်မယ် Darling go along let the children နော်ဘာညာပေါ့ဗျာရှောက်လို့ပေါ့နော်ဒါကတော့ကျွန်တော် patience ရဲ့အကြောင်းလေးပါခင်ဗျအဲ့တော့အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်လည်းကျွန်တော်တို့ tutorial လေးတွေကျွန်တော်ဆက်လက်ပြီးတော့တင်သွားပါဦးမယ်ခင်ဗျ